ရုရှားနိုင်ငံမှာဖြစ်ပျက်နေတဲ့အချင်းပြတ်ချစားမှုတွေကိုနိုင်ငံတော်ရှိလူထောင်ပေါင်းများစွာကမတ်လ၂၆ရက်နေ့မှာကန့်ကွက်ဆန္ဒပြမှုတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။မြို့တော်မော်စကိုအပါအဝင်မြို့ကြီးအများအပြားမှအာဏာပိုင်တွေကတော့ဆန္ဒပြပွဲတွေကိုခွင့်ပြုချက်ပေးဖို့ငြင်းဆိုခဲ့ပြီးမတ်လ၂၆ရက်နေ့နေ့လယ်ပိုင်းကလေးကဆန္ဒပြမယ်လမ်းကြောင်းနေရာတွေမှာရဲတပ်ဖွဲ့အင်အ
အဲ့ဒီအစီရင်ခံစာဟာယူကျူမှာကြည့်ရှုသူစစ်တပ်တန်းကျော်ခဲ့ပေမဲ့မဗီဒတ်ကတော့ဘာမှမတုံ့ပြန်ခဲ့ဘူးလို့သိရပါတယ်။ညင်းဆုံမှုတွေရှိခဲ့ပေမဲ့မြို့တော်မော်စကိုမှာလူရှစ်ထောင်နီးပါးဟာစန့်ကျင်ဆန္ဒပြမှုတွေလှုပ်ဆောင်ခဲ့ပြီးအဲ့ဒီဆန္ဒပြပွဲတွေစီကိုသွားတဲ့နာဗယ်နီကိုရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာတရား 300 စီလောက်ဆန္ဒပြခဲ့ပြီးဗလာဒီဗိုစတော့နဲ့ရီဂါဒီယင်ဘမြို့တွေမှာလည်းဆန္ဒပြသူ1200ရာစီလောက်ဆန္ဒပြခဲ့ပြီးရုရှားမြို့ပေါင်း62မြို့မှာဆန္ဒပြဖို့စီစဉ်ခဲ့ပေမဲ့82မြို့ရှိအာဏာပိုင်တွေကခွင့်ပြုချက်မပေးခဲ့ဘဲအချို့မြို့တွေမှာလည်းအကြောင်းမျိုးမျိုးပြပြီးဟန်တားခံခဲ့ရတယ်လို့နာဗယ်နီးယားဝက်ဆိုက်မှာဖော်ပြခဲ့ပါတယ်။ အာဏာပိုင်တွေဟာကျောင်းသားတွေကိုဆန္ဒပြပွဲတွေစီမသွားရောက်ဖို့ဖိအားပေးခဲ့ပြီးအချို့မျိုးတွေမှာဆိုရင်မတ်လ 26 ရက်နေ့တနင်္ဂနွေနေ့မှာစာမေးပွဲဆစ်ခြင်းတွေကိုတောင်လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။